ျွန်တော်တို့ဒီနေ့ကတော့သင်ခန်းစာ6အမဲလုံး6လုံးကိုဒီမှာဖြစ်တဲ့သချင်းတွေကလည်းကလေးတွေရဲ့ popular သချင်းဖြစ်တယ်အဲ့ဒီသချင်းကကလေးတွေမှာရေပန်းစားတယ်တကယ်ရေပန်းစားတဲ့သချင်းတစ်ပုဒ်ဖြစ်တယ်စာပိုက်က3ပိုက်ရှိတယ်3ကျောင်းရှိတယ်အဲ့ဒီမှာ3ကျောင်းဖြစ်တဲ့အတွက်ကြောင့်တစ်ကျောင်းစီမှာလက်နှစ်ဖက်စလုံးတီးမှာဖြစ်တဲ့ကြောင့်လက်နှစ်ဖက်ကိုကျွန်တော်တို့အသုံးပြုမှာဖြစ်တယ်။နည်းနည်းအခက်အခဲရှိမယ်။ဘာကတော့၄ပါး၄ပါးစီပဲ။၃ကျောင်းဆိုတော့၄၃၄၁၂၁၂ပါးပေါ့။၁၂ပါးကျွန်တော်တို့တီးမှာဖြစ်တယ်။ဒါပေမဲ့ဒီမှာတိထားမှာကလွန်ခဲ့တဲ့ပတ်ကကျွန်တော်တို့လေ့လာသလို repeat sign ပါတယ်။ repeat sign ပါတဲ့အတွက်ကြောင့်ပထမစာကြောင်းတစ်ကျောင်းမှာအဲ့ဒီ၄ပါးစလုံးကိုနှစ်ခါစလုံးတီးမှာဖြစ်တယ်။နောက်ကျန်တဲ့ဟာတော့ပုံမှန်တိုင်းဆက်သွားမှာဖြစ်တယ်။ဒီနေ့လေ့လာမယ့်ဟာကိုကျွန်တော်ဒီမှာနံပါတ်စဉ်နဲ့ကျွန်တော်ပြောပြမှာဖြစ်တယ်ဆိုတော့နံပါတ်1ကတော့ညာဖက်လက်ညာဖက်လက်ကိုကျွန်တော်တို့ပုံစံကိုယူတဲ့အခါမှာကြားလို့ရှိရင်အမဲလုံး3လုံး middle C ဒီမှာ middle C ရှိတယ်အမဲနှလုံးเนาะဒီမှာအမဲနှလုံးရှိတယ်ဒီ middle C ရဲ့ညာဖက်ကအလုံး3လုံးကိုကျွန်တော်တို့နေရာယူမှာဖြစ်တယ်ညာဖက်လက်ကဘေးဖက်လက်ကထိုနည်းလကောင်းပဲเนาะဒီ3လုံးနဲ့2လုံးတွဲထားတဲ့ဟာကိုခွပြီးတော့ကင်တဲ့အာကင်မုံကင်နေအဲ့ဒီဟာကိုကျွန်တော်တို့ကင်မှာဖြစ်တယ်ညာဖက်လက်ကတော့ဒီအမဲလုံး2လုံး2လုံး3လုံးကိုလက်3ချောင်းဒီအလျား3ချောင်းနဲ့မကင်ဘူးဒီအရှိက3ချောင်း1 2 3ဒီ3ချောင်းနဲ့ကင်မှာဖြစ်တယ်ဘာဖြစ်ဆိုတော့ဒီဖက်မှာလည်းဒီလိုသွားမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒါကြောင့်ဒီဖက်နဲ့ကိုက်ညီအောင်ကျွန်တော်တို့ကင်တာဖြစ်တယ်။ပုံမှန်တိုင်းဆိုရင်အလေက3ခုနဲ့ကင်တယ်။အခုဒီညာဖက်လက်က1 2 3ကင်မယ်။1เนาะ2เนาะ3ဆိုပြီးတော့ကင်မယ်เนาะ1 2 3ဆိုပြီးတော့အဲ့လိုမျိုးကင်မယ်เนาะ။နံပါတ်2ကျတော့ဘေးဖက်လက်ဘေးဖက်လက်ကျတော့လေ1 3 4ဘာဖြစ်ဆိုတော့ဒီ3လုံးနဲ့ဒီ2လုံး5လုံးမှာခွာပြီးတော့ကင်မှာဖြစ်တဲ့အတွက်ကြောင့်1နှစ်ကိုခြံထားမယ်3 4เนาะဘေးဖက်လက်က1 3 4ဖြစ်တယ်ဆိုတော့နံပါတ်3ကျတော့ repeat အဲ့ဒီပထမစာကြောင်းမှာပဲ repeat နှစ်ခါတည်းရမှာဖြစ်တယ်เนาะနံပါတ်4ကျတော့ဘေးဖက်လက်ကိုနှစ်ပါးဆက်တိုက်တည်းမယ်တည်းပြီးလို့ရှိရင်ညာဖက်လက်ကိုနှစ်ပါးဆက်တိုက်တည်းမှာဖြစ်တယ်နံပါတ်4ကျတော့ကဲအဲ့ဒီဟာကျတော့1 1 43 3ပြီးလို့ရှိရင်ပြောင်းသွားမယ်ညာဖက်3 3 2 2နောက်ဆုံးတစ်ပါးက1ဆိုပြီးတော့ကျွန်တော်တို့တီမှာဖြစ်တယ်။နံပါတ်5ကျတော့ညာဖက်လက်ကပထမတစ်ပါးကို1 1 1 3ခါတီမယ်ညာဖက်လက်ပြီးလို့ရှိရင်ဘေးဖက်လက်ကိုပြောင်းသွားမယ်1 1 1 3ခါတီမယ်ပြီးတော့ညာဖက်လက်ကိုပြန်ပြီးတော့ပြောင်းမယ်နောက်နပါကိုကြတော့ညာဖက်လက်တသက်နပါစလုံးကိုဆက်တိမယ်အဲ့ဒါက1 1 1 1 1အဲ့လိုမျိုးသွားမယ်ဆိုတော့အဲ့ဒါ၄ပါးပြီးသွားပြီဘေးဖက်လက်ကိုပြန်ပြောင်းမယ်เนาะဘေးဖက်လက်ကိုပြောင်းပြီးတော့1 1 4တိမယ်နောက်တစ်ပေါ်ကြတော့3 3 4တိမယ်ပြီးတော့ညာဖက်လက်ကိုပြောင်းသွားမယ်ပြီးလို့ရှိရင်ညာဖက်လက်က3 3 2 2ပြီးလို့ရှိရင်နောက်ဆုံးတစ်ပါးကညာဖက်လက်ပဲ1ဆိုပြီးတော့အဆုံးသတ်မှာဖြစ်တယ်။နံပါတ်6ကျတော့ဘေးဖက်လက်ကိုအချို့အနေနဲ့ပြောတာနော်။ပထမစာကြောင်းတစ်ကြောင်းကိုဘေးဖက်လက်ကနှစ်ခါတီးမယ်။ညာဖက်လက်ကနှစ်ခါတီးမယ်။အဲ့ဒါကို repeat လုပ်မယ်။ပြီးလို့ရှိရင်ဒုတိယတစ်ကြောင်းစာကြောင်းတစ်ကြောင်းမှာညာဖက်လက်ကတစ်ပါးဘေးဖက်လက်ကတစ်ပါးပြီးလို့ရှိရင်ညာဖက်လက်ကနှစ်ပါးအဲ့ဒီဟာကိုတီးမယ်။ပြီးလို့ရှိရင်နောက်ဆုံးတစ်ကြောင်းကျတော့ပထမစာတကြောင်းလိုပဲဘေးဖက်မှာနှစ်ခါတိမယ်ညာဖက်မှာနှစ်ခါတိမယ်အဲ့ဒီသချင်းကတော့ဒီသချင်းကိုကျွန်တော်တို့တီးတော့မှာဖြစ်တယ်ကိုင်ပုံကိုင်နဲ့ကလည်းဒီမှာပြထားတာရှိတယ်1 2 3ဆိုပြီးတော့ညာဖက်လက်ကိုကိုင်မယ်ပြီးလို့ရှိရင်1 3 4ဆိုပြီးတော့ဘေးဖက်လက်ကိုကိုင်မယ်ဆိုတော့သချင်းကဒီမှာကြည့်လိုက်နော်သချင်းကအဲ့ဒီမှာrepeat sign ရှိတယ်နောက်ဆုံးမှာเนาะ repeat sign ရှိတယ်ဒီမှာ repeat sign နဲ့เนาะအဲ့ဒီ repeat sign ဖြစ်တဲ့အကြောင်းပထမတစ်ကြောင်းမှာ repeat မယ်ပြီးလို့ရှိရင်ဒုတိယနဲ့တတိယမှာကျတော့ကျွန်တော်တို့เนาะဒီလိုတီးမယ်
ဆက်တိုက်တီးသွားမယ်ပုံမှန်လေးတီးသွားမယ်ဆိုတော့နောက်ဆုံးအမဲလုံးကိုတီးတဲ့တီးတာလေးဖြစ်တဲ့နံပါတ်နဲ့ကျန်တဲ့ဟာတွေကြတော့နံပါတ်ကိုကျွန်တော်တို့ကပြောက်မှာဖြစ်တယ်ပြီးလို့ရှိရင်အဲ့ဒီနံပါတ်ပထမတင်ခစားတစ်ခုနှစ်ခုမှကြတော့နံပါတ်နဲ့အဲ ABC နဲ့တွဲပြီးတော့လာပြီးတော့နောက်ကျန်တဲ့အချိန်မှကြတော့ကျွန်တော်တို့နံပါတ်ပြောက်သွားမှာဖြစ်တယ်ဒီသချင်းကိုကျွန်တော်တို့တီးကြည့်ရအောင်နော်ဘလို့အတန်ထွက်လဲဆိုတော့ကိုကျွန်တော်တို့တီးကြည့်မယ်ဆိုတော့ကိုင်မွန်ကိုင်နေကတော့ဒီမှာ middle C ပြီးလို့ရှိရင်ဒီလက်သုံးချောင်းနဲ့နော်1 2 3ဆိုတဲ့ညာဖက်ကိုကိုင်မယ်အဆင်သင့်လုပ်ထားမယ်1 2 3အဆင်သင့်နော်ဘေးဖက်လက်ကြတော့ဒီဖက်သုံးလုံးရဲ့နောက်ဆုံးအလုံးကိုနော်ဒီနောက်ဆုံးအလုံးကိုဒီနောက်ဆုံးအလုံးကိုလက်မနဲ့ယူမယ်1ယူမယ်ဒီကြားမှာသုံးလုံးနဲ့ဒီအမဲလုံးသုံးလုံးနဲ့နှလုံးကြားမှာ तू ကကွာနေတယ်ဆိုတော့အလုံးစာပျောက်နေတယ်ဆိုတော့အဲ့ဒီဟာကိုကျွန်တော်တို့ကနံပါတ်1ကိုမတီးဘူးပျောက်နေတဲ့နေရာပြီးလို့ရှိရင်3 4ဆိုပြီးတော့ကျွန်တော်တို့အဆင်သင့်ပုံစံနေမှာဖြစ်တယ်ဖြေလို့ရှိရင်ကျွန်တော်တို့စပြီးတော့တီးမယ်စပြီးတော့တီးတဲ့အခါမှာတချင်းကဘေးဖက်လက်ကနေစတာဖြစ်တဲ့ကြောင့်ကျွန်တော်တို့စတီးမယ်တီးတီးတီးလေးဆိုပြီးတော့နှစ်ခါ repeat တီးမယ်ပြီးလို့ရှိရင် now စာကြောင်းတစ်ကြောင်းမှာကြတော့ဘယ်လိုလဲကျွန်တော်တို့အဆင်သင့်လုပ်ထားမယ်ပြီးလို့ချင်းညာဖက်လက်ကိုအရင်ဆုံးတီးမယ်ဒုတိယအကြောင်းမှာเนาะညာဖက်လက်ကတီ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 းမယ်မျိုးတီးမယ်ဆိုတော့ပြန်ပြီးတော့စတီးမယ်ပြန်ပြီးတော့တီးပြမယ်ဆိုတော့လက်ကိုအဆင်သင့်လှုပ်ထားမယ်ပြီးလို့ရှိရင်တီးမယ်ပထမဘာဘေးကနေစမယ ဒီလောက်ပဲဒီသချင်းကရေပန်းစားတဲ့ကလေးတွေဆိုတဲ့သချင်းဖြစ်တဲ့ Old MacDonald Old MacDonald da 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 နော်အဲ့လိုမျိုးသချင်းကိုတန်စင်အဲ့လိုမျိုးဖြစ်တယ်အဲ့ဒီသချင်းကိုဒီနေ့တီချင်းဖြစ်တယ်နောက်ပတ်မှာပြန်ပြီးတော့ဆုံးမယ်နောက်ပတ်မှာတော့ ABCD ကိုကျွန်တော်တို့ဒီမှာလေ့လာမယ်ဘယ်မှာ A ရှိလဲဘယ်မှာ B ရှိလဲဘယ်မှာ C ရှိလဲဆိုတဲ့ဟာကိုကျွန်တော်တို့လေ့လာမယ်အဲ့ဒီပီယိုနိုတစ်ခုလုံးကိုကျွန်တော်တို့လင့်လာမှာဖြစ်တယ်။နောက်ပတ်မှာပြန်ဆုံကြစို့။ဗီဒီယိုအောက်က Subscribe နီကိုနှိပ်ခေါင်းလောင်းကိုတီးပြီးတော့ကျွန်တော် Channel ကိုအားပေးလို့ရပါတယ်။